ောင်ကြီးပေါင်းငုံချေပေါင်းခတ်ထားတဲ့နာရီများခန္ဓာကိုယ်ပေါ်တွေကပ်ပြည့်တယ်လားနိုင်တဲ့စီးနေကြစားကြခြေစဉ်ကြွေတွေငိုဆိုင်တော့ခဏမှကဝေးအတတ်နဲ့တကယ်ပြူစားနိုင်ရန်ပေါ်မှာအတန်အဲ့ခွဲကြောင်းရစာလောင်မို့သိယူစီလာနိုင်ပင်များနဲ့ဘဝတစ်ခုကိုကျွန်ုပ်တို့အမောင်းသင်ကြေအတိခဲလွန်တဲ့အဖြေရဲ့အတိခဲလွန်တဲ့အဖြေရဲ့Yeah.